မြန်မာဘင်္ဂလားဒေ့ရှ်နိုင်ငံခရိုင်အစဉ်ပြန်လည်လက်ခံရေးကိစ္စတွေ့ဆုံဆွေးနွေးပွဲပြုလုပ်နိုင်မှုအတွက်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကခရိုင်အစဉ်နယ်စပ်အာဏာပိုင်အဖွဲ့ဝင်တွေဟာဖေဖော်ဝါရီလ20ရက်နေ့ကမြန်မာနိုင်ငံဘက်ချမ်းကိုရောက်ရှိလာခဲ့တယ်လို့သိရပါဗျ။မြန်မာဘင်္ဂလားဒေ့ရှ်နိုင်ငံခရိုင်အစဉ်နယ်စပ်အာဏာပိုင်တွေတွေ့ဆုံဆွေးနွေးပွဲကိုတော့ဖေဖော်ဝါရီလ20ရက်နေ့မနက်ပိုင်းမှာပြုလုပ်ခဲ့ကြပါဗျ။အဲ့ဒီလိုတွေ့ဆုံဆွေးနွေးခဲ့ကြရမှာနေရက်စွန့်ခွာသူများပြန်လည်လက်ခံရေးနဲ့တနိုင်ငံနေဆက် zero line မှာနေထိုင်ကြသူများနေရက်ပြန်ရေးတို့ကိုဆွေးနွေးခဲ့ကြတာပဲဖြစ်ပါတယ်။ဆွေးနွေးအပြီးမွန်းလွဲပိုင်းမှာ non construction zone zero line area ကိုနိုင်ငံခရိုင်အစ်စ်နေဆက်အာဏာပိုင်အဖွဲ့အစည်းများမှတာဝန်ရှိသူတွေကတွားရောက်ခဲ့ကြပြီး zero line အတွင်းတွားရောက်နေထိုင်သူတွေနဲ့တွေ့ဆုံခဲ့ကြပါတယ်။အဲ့နောက်နိုင်ငံနေဆက်အာဏာပိုင်ခရိုင်အစ်စ်တာဝန်ရှိသူတွေဟာတောင်ပြိုလက်ဝဲပြန်လည်စီစဉ်ရေးစခန်းတွေကိုလှည့်လည်ကြည့်ရှုပြီးညနေပိုင်းမှာနေဆက်ဝင်ထွက်ပေါက်မှတစဉ်ဘင်္ဂလားဒေ့ရှ်နေဆက်အာဏာပိုင်အဖွဲ့ဟာပြန်လည်ထွက်ခွာသွားတယ်လို့သိရပါတယ်။Zero line area အတွင်းမှာတွားရောက်နေထိုင်သူတွေဟာအဆိုပါနေရာကနေအခြားနေရာကိုပြောင်းရွှေ့လိုခြင်းမရှိတဲ့အပြင်မမှန်မကန်သတင်းတွေကိုလည်းထုတ်လွှင့်လျက်ရှိတယ်လို့လည်းသိရပါတယ်။ Zero line အတွင်းဝင်ရောက်နေထိုင်သူတွေကိုနိုင်ငံနယ်နိမိတ်ပိုင်းနဲ့ဖြစ်တဲ့အတွက်လူညုံရေးတပ်ဖွဲ့တွေကထိန်းသိမ်းကာကွယ်မှုတွေဆောင်ရွက်ဖို့ဖယ်ရှားခြင်းထိန်းသိမ်းခြင်းတွေဆောင်ရွက်လာစေဖို့ဖန်တီးထားတာဖြစ်ပြီးလူညုံရေးတပ်ဖွဲ့ဝင်တွေကတားဆီးဖယ်ရှားမှုတွေပြုလုပ်ခဲ့ပါကနိုင်ငံတကာအသိုင်းအဝိုင်းကနေတစဉ်ဖိအားပေးမှုတွေပြုလုပ်လာစေဖို့ရည်ရွယ်ချက်ရှိရှိဆောင်ရွက်နေတာဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်အဲ့ဒီလို zero line အတွင်းမှာတွားရောက်နေထိုင်သူတွေရေရှည်နေနိုင်မှုကူညီပေးနေတဲ့အဖွဲ့အစည်းတွေလည်းရှိနေတယ်လို့သိရပါဗျ။ဒီလိုနိုင်ငံရေးထောင်ချောက်ဆင်မှုရည်ရွယ်ချက်နဲ့ zero line အတွင်းဝင်ရောက်နေထိုင်သူတွေကိစ္စကိုဘင်္ဂလားဒေ့ရှ်နိုင်ငံကတာဝန်ရှိသူတွေနဲ့ဆက်လက်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်းရဟိုင်းပြည်နယ်အစိုးရထံကနေသိရပါဗျ။